¿Qué? Pues Sabadí. Sabadí. ¡Pau, vale! ¡Guanla va! ¡Guanla va! ¡No, está peludo más allá! ¡Guanla va! ¡Guanla va! ¡Me ha dado guanla va! ¡Pau, vale! ¡Pelare! ¡La guanla va! ¡La guanla va! ¡Cuál es tu sapi, vale! ¡Taro sapi, guanla va! ¡No! ¡Pengen a cronela! ¡Hau de tu gong! Usted no puede hacer, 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 no ¿Qué? Madu, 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 ตรีวะมานะดาเลียนะมาหาเปียวเราเนาะตรีวะมานะมากะตรีวะมาเกกวาเนี่ยซาบิวะมากะโพวะเปียวะอีกอ่ะโพวะมานะมากะโพวะมาตะเกจ้านะมาเนาะกวาที่สวยนำเนี่ยขบวนได้ไล่ไปเนาะตะเกมากะโพวะมาโพวะมาเปียมาวันโพวะโพวะเนาะโพเตก้าวมาวันโพวะเปีย มากะวันโฟวามากะวันโฟวาเนาะกะบิโลซาบิบาวันโฟวาเปีย โฟวามาเปียโฟวามาเปียโอ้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 ยโ
ลงว่าเป็นอะไรใจลีเนาะให้ลงลีทองพี่เท่าโอเคเนี่ยเสียลีเกโกวาที่สามีก็โล่ป่าวไปเนาะจังไรเนี่ยอะไรเนี่ยมันเนาะไฟวันมาเนาะไฟวันพี่บอกว่าคุณเนี่ยไฟวันมาโอเคเนี่ยทีนี้เนี่ยอาที่สามีอ่ะตัวโล่โล่เลยเนี่ยเนาะตะเพ็ดดีใส่นอเสียพี่สิเลยบ่เนี่ยวันไฟบ่เนี่ยโอเควันวันไฟบ่เนี่ยโฮเทลกับดูจังดารุสับไปก่อนนะวันไฟก่อนกูเจอเนี่ยเรากูซีมวยป่ะโอ้บาเรกูบลูเนี่ยไม่โคลีไปลูโอเทวินไหนกูเทวินไหนมาบิโอ่ะไล่มันลุ่นอ่ะจ้ะรอตึกไม่บิโอ่ได้ดอกซาลีเนี่ยอันนี้สับไปก็ไปตัวไว้เปียมาแล้วก็นี่แหละเดี๋ยวดูก่อนเนี่ยกูจะซวยจนพอไปไว้เหวลุ่มแล้วโอเคเปียอย่าเอาซอจีเอาซอจีก่อนเพราะว่า3แจ็ดดิดิมาว่ะเนาะจองได้เยไฟวันมาเปียไฟวันมาเปียเลข3กองก็หมดเปียเลข1กอง3โลดิดิมาว่ะเนาะจนพอเลขไว้โอเคเอ้ยตรงนี้ก็ได้มั้ยบลูกันจองได้เลยวันไฟบ่วันไฟบ่โอ้ๆ2 5ဖြစ်တယ်เนาะจองได้ซะไปแล้วคอมพิวเตอร์นี่มาตะลงปอกไว้เนาะ2 5บ่ครับဟုတ်တယ်ဗျာกูยาลีပြောนี่ก็เลยเว้ย2 5บ่ครับ2 5บ่เออจนไลน์คลับไปเลยไลน์แชร์เลยนะคุณยิไปจ้าบ่าวเนี่ยไปๆครับครับฟายตูบาก็มาเนาะเป็นละเนี่ยเป็นละนี่ก็เลยครับฟายตูบาตรงนี้เป็นละเนาะอ๋อไม่เปล่าเลยไม่เปล่าบ่าโอเคๆๆมาก็ฟายตูบา
2 5 ပါ မကတော့ 2 5 ပါ ကိုသေးတို့စားပြပါမယ်နော် 2 5 ပါ โอเคจองได้กูมดาจิมาเตะทับป่าวเลยนะ3 5ป่ะ3 5ป่ะก็มาดิเบลล่าเด้มากระโดดไฟ3ป่ะไฟ3ป่ะเนี่ยมากระโดดไฟ3ป่ะแกละมาเลยเตะเลยไม่ตุ้ยเอาอย่าที่โดนซ้ําไปก่อนไฟ3ป่ะ3 5 ပါမကတော့3 5 ပါကျောင်းသားစားပြပါဗျကျောင်းသားစားပြပါဗျရက်ဆက်ပါတော့ရှင်းထောင်ကြီးရတယ်တကယ်ကောင်းပါတော့ကိုယ်တိတ်ရှင်းထောင်မကတော့5 3ပါကိုယ်တိတ်စားပြပါ5 3ပါ3 5ပါ fight 3 ပါဗျဖိုက်3ပါဗျစားပြပါဟိုမနေ့ရမ်းပြောက်ဟိုမတက်ဘူးခဲ့တယ်ဟိုကဂျမ်းဖြစ်နေဂျမ်းဖြစ်3 fight ပါမ 3 fight ပါ ဝေးပါလေမ fight 3 ပါကွာထစ်တို့စားပြပါ three five bar. อ๋อมาดิไฟ3ไฟบามา3ไฟบาWZOA มากระโดด5 3บาอ่ะมีจอดิช่องป้อมมาเนาะ3 5บามากระโดด3 5บาดีกว่าเนเน่จ่าแม่เนเนี่ยครับ3 5บา โอ้ไฟบาเนี่ยเนาะโฟไฟบาเนาะโฟไฟบามากระโดดโฟไฟบาไฟออฟไฟออฟผิดไปเนาะมาดูไฟออฟผิดไปครับไล่ลาไปแล้วมัดตู่ไปเนาะไฟออฟบาครับมาดูไฟออฟบาไฟออฟบาเนี่ยมัดตู่แล้วบาเนาะปวยแล้วตะเกลต่ไปไฟออฟบา ไฟโอเวอร์ไฟโอเวอร์ไฟโอเวอร์มาดูไฟโอเวอร์ป่ะไฟโอเวอร์มาดูไฟโอเวอร์ป่ะตะไนจมแม่ปวยดีกว่าโหเมมุ่ยไม่จ่อบ่าวกันเนาะกูเนาะตะไนไม่จ่ออู้กูเนาะ มาดูไฟออฟบาสักกูไม่เล่าไปจ้ะซ่าเลยเนาะไฟออฟบากว่าที่จะซ่าไปไฟออฟบาเนาะไฟออฟบาเนี่ยซ่าไปกูเบนเนี่ยแท้ๆเบนเนี่ยถอดอ่ะตะเกียกตีจ๋าเนาะไฟออฟบาต้ายออฟบาเนี่ยกลับไป
မပိုက်ဟောပါညာရေကြီးလုံးလေးကွာကဲ၄ရက်နေ့မှာဆိုရင်တော့เนาะဒီဘက်ကဆော့ဆော့နိုင်သွားတဲ့မျိုးလေးចောင်းတိုက်မျိုးလေးចောင်းတိုက်ရဲ့ကပ်ဘလူးတော်စင်းရဲ့ထိုးသူတက်ပွဲနဲ့ရှိပါတော့နိုင်ငံညာပူဇော်လက်လိုက်တင်ပေးပါမယ်เนาะဟုတ်ကဲ့ပါဗျာပွဲစဉ်တွေတော့ပွဲကောင်းတွေတွေပဲเนาะကျွန်တော်၄ရက်နေ့ကျွန်တော်တဲပွဲရှိတယ်ကျွန်တော်လည်းလက်လာလေးရိုက်ပြီးတော့เนาะတင်ရနော်ဆက်ဆော့လေးဟောပါဗျာไฟโอเวอร์มาดูไฟโอเวอร์เลยครับเอลาเรนูซาบิลาอุ้ยครับยายวาเฮ้ยน้ํามาอายครับโกไฟโอเวอร์มาไฟโอเวอร์เลยครับไฟโอเวอร์fight over เนาะจองมาดู fight over เลยครับ fight over ครับยาอยู่ก็เฮ้ยทําไมอ่ะ fight over เนาะมาดู fight over เลยครับซาบิมาปาลูก็တော့กูเตะแหละตะเกะตะลงมาเลยเนาะ fight over มา fight over what to do ซาบิบาเอาเนี่ยเบยพั้นนี่ตะปูอ่ะเบยพั้นนี่ตัวติจไฟโอเวอร์ครับมาไฟโอเวอร์ตัวบักก็เลยอี้เนาะโพเตะกับนี้ก็จ้องหน้าเล็กชี้ก็ติ้งว่าอมิซ้องอติ้งโบเลยอ่ะเนาะตะเกก้าวไปไฟโอเวอร์เก้จ้องได้ครับคุณราชอยู่ตะลงปาวายครับตะลงปาวาผิดด้วยเซ็ตไฟไฟบาเซ็ตไฟบาครับเนาะมาก็เซ็ตไฟบามาตัดบาเนาะเซ็ตไฟบาโอเคจองตา7ก็7 5ขึ้นไปครับ5ขึ้นไปเนาะ7 5ครับมา7 5ครับไฟ7ครับไฟ7ครับโอเคควอเตอร์7ก็7 5ครับ7 5ครับไฟ7มาเว้ยครับ7มาครับควอเตอร์ซาบิบาไฟ7มาเฮ้ย7 5ครับมา7 5ครับโอเคจ้องได้ไฟขึ้นไปครับผมได้แบบโลทับปอกไว้เนาะ8ไฟဆိုတော့မှတ်တော့8ไฟပါไฟချိန်ไว้เนาะ8ไฟပါไฟချိန်လာเนาะจ้องသားကပ်ဘူးကိုတဲ့ရှင်းမှတ်ကိုအထက်ကိုကိုတာပြန်လာရတော့ငါမှတ်ပါဗျာ8ไฟပါမှတ်တော့8ไฟပါโอเคจ้องသားတို့ဘက်ကဆယ်ခွန်တော့ပေးไว้ယူเนาะไฟ8ပါมากระไฟไอ้บ้าเฮ้ยไปดูดิพูดเตะพูดเตะจังเลยครับเจมส์ไอ้ไฟบ้าไฟบ้าไฟ8บาทเลยครับมาก็ไฟ8บาทครับเจ8ไฟบาทเลยครับ8ไฟบาทดูโอ้ไฟ8บาทไฟ8บาทเอ้ยไฟบาเอ้ยไฟบาไฟเอ้ยบา
ဖိုင်အဲ့ပါအဲ့ဖိုင်ပါအဲ့ဖိုင်ပါဟိုလေးဟိုလေဖိုင်အဲ့ပါပြီကရအောင်ညောင်းလာဖိုင်အဲ့ပါဖိုင်အဲ့ပါအဲ့ဖိုင်ပါအဲ့ဖိုင်ပါဘလို့လိုက်ပြောတော့ငါ့ကိုတန်သေးလိုက်တာမမဝါလာဟမ်နာရကောကပြောမလို့ပဲဒါမဲ့မလောက်တာကြတော့မေးတယ်လူလူလူဘာလို့ဖြစ်တယ်ဒူးဒူးရောက်ချောင်းလာရရလွန်းလို့ညာလေးကနည်းနည်းပြော့သွားပြီဟုတ်ကဲ့ဟိုချင်းနည်းနည်းပြော့သွားဟုတ်တယ်နော်ပြောပြောအဲ့လိုမဟုတ်ဘူးဘောဘောတော့ပြော့သွားမကတော့အိတ်ဖိုက်ပါလေကြာပါလေဗျာသူသူတွေခတ်တယ်လို့ဖြစ်နေကြီးတဲ့ဟုတ်ပါလေဗျာ9 5ဖြစ်သွားပြီနော်မကတော့9 5ပါ9 5ပါရာလူပါအေးဖိုက်9ပါဖိုက်9ပါကဲဒီလုံးအားတွေစာပြန်ပေါက်ကြည့်လို့စာပြန်မနော်ဖိုက်မှာတော်တော်တင့်နေပြီဒီဘက်မှာလည်းတင့်နေရဲ့ဖိုက်9ဖိုက်ပါငါ9ဖိုက်ပါမှာတော့ left 5 ဖြစ်သွားเนาะဘိုးတဲလို့ကပ်လို့တော့မှာ left 5ပါ left 5ပါဟုတ်တယ်ကပ်လို့ဒီ3ယောက်ကတော်တော်ကြီးကောင်းလာပြီเนาะ5 5ပါတောင်ဘာမထောက်တော့မဟုတ်နှစ်ယောက်ကပို့ထွက်တယ်5 5ဟေးကောင်းရခွဲ့လက်ဖိုက်ပါနော်ပိုတယ်ရဲ့မကတော့လက်ဖိုက်ပါဆယ်ဖို့မလွယ်ဘူးကွာတကယ်အပပြင်းထန်တယ်လက်ဖိုက်ပါနော်ကျောင်းသားစားပြပါရေကူကူကပ်ပြီးကောင်းလာဟုတ်တယ်ဗျာဖိုက်လက်ပါဖိုက်လက်ဖိုက်ပါမကတော့လက်ဖိုက်ပါဟုတ်ကဲ့မောင်လူမကျွန်တော်အရှင်ရေးတာမှားသွားတာဗျမောင်လူမော်တာပဲဖိုးတက်ထီအောင်လေးကတော့လက်နာနေဖြစ်တဲ့အတွက်မခတ်သေးဘူးဗျာနော်ကိုလက်မော်တာပါမောင်လူမဟုတ်ပါဘူးလက်ဖိုက်လက်ပါဖိုက်လက်ပါမော်တာဟဲ့လူလူလက်လိုက်တာဖိုးတက်ကဲကဲနော်မကတန်းဖိုက်ပါလက်ဖိုက်ပါဖိုက်တန်းပါမကတန်းဖိုက်ပါมาแล้วตั้งไฟอ่ะไฟแจมาไฟแจมาอ๋อน้องไล่ดาว
ကောင်းပါလေမတက်ပါနဲ့လက်စစ်တန်းဖြစ်သွားပြီဗျမတက်လဲပူကောင်းပါလေမနော်ကျွန်မတက်မင်္ဂလာစစ်တန်းပါဟုတ်လားမှားပါတယ်ကျွန်တော်လည်းမင်္ဂလာလက်စစ်ပါမင်္ဂလာလက်စစ်ပါ11 ဖြစ်တာเนาะចောင်းသားဆက်တာ11ပါဗျ11ပါအာ6 11ပါเนาะကိုယ်ထိတ်ကလည်းတော့လဲပါပြိတ္တရရောက်နေလို့ရှိတိုင်းနဲ့လိုက်တော့ကောင်းပါပြီเนาะ6 11ပါ6 11ပါ11ပါဗျ11ပါ ပါတယ်12စစ်ပါဟုတ်ပါဟုတ်ပါမှတ်12စစ်ပါဟုတ်ကဲ12စစ်ပါเนาะဒီဘက်ကចောင်းသားလေးစက်နှစ်မှတ်ကွာထိတို့6မှတ်ပါလားအာ12စစ်ပါ12စစ်ပါเนาะကွာထိစားနေပါ12ပါအဲကိုစီမွေးဒီဟုတ်ပါဟုတ်ကဲ့ပြောလိုက်ကြ ဟုတ်ပါတယ်မတ်တာပါတယ်မတ်တာပါတယ်7တွဲပါတော့တဲ့ကံကြော30ဝိုင်းတော့တကယ်မတ်တက်လာပြီဗျမတ်တက်လာပြီးရင်းနဲ့တော့တက်လာပြီးဗျမတ်7တွဲပါခိုးလေးကလူဝါဝါလားလူများခေါင်းကိုတက်ထားတယ်7ပါဗျ7 12 7 12 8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  12
မတွဲအိပ်ပါကဲကျွန်တော်ခြေစပ်ပတ်ကြတဲ့ကဘာပြည်လို့လေအဆင်ပြေချားပြီးကြီးချပြီးတော့နိုင်ရဲ့ရှိနေတယ်ကွနော်တွဲအိပ်ပါဟုတ်ကဲ့ဟုတ်အိပ်ဖြစ်သွားကြဖိုးတဲလို့ចောင်းသားတော့တော့အမေတောက်ပြီးရအောင်ဟုတ်အိပ်ပါเอ้ยหอบมาเอ้ยหอบมาคือเป็นเลยไม่เลยเนาะมันอะไรไม่ได้อยู่ชิงนี้ขายไม่สู้เนาะตะตาเนาะกูถ้าเรา5นาทีควยหอบไอ้บามาก็หอบไอ้บาบาลีหอบไอ้บามาก็หอบไอ้บาเอ้ยหอบบาหอบบาဟုတ်အိပ်ပါဟုတ်အိပ်ပါဟုတ်တယ်ကက်ကြီးတော်တော်ကောင်းလာတယ်ဟုတ်တယ်အိပ်ဟုတ်ပါဗျမအိတ်ဟုတ်ပါဘာကြီးမမြောက်ရတော့ကွာတိတို့တာပါရတော့ကွာတိနဲ့မင်းတိုင်းနဲ့ကြောင်းမျိုးလေးကြောင်းတဲ့တို့ငါတက်လို့မြောက်ပါဟုတ်ပါဘူးဟောပါတော့ဖိုးတဲ့ရလေတကယ်တိုင်မမှန်လည်းတော့ဘလို့ပဲချင်းတော့ဟုတ်ပါဟုတ်အိတ်ပါဟုတ်အိတ်ပါဗျယာဒီပါဟေးအိတ်ဟုတ်ပါမအိတ်ဟုတ်ပါHey!
ကဲဘွားဒီစာပေကတော့ပိုက်ချောက်ပြီးကလုံးပေါက်ပါနော်နိုင်ဟုတ်ပါနော်မင်္ဂလာနိုင်ဟုတ်ပါနိုင်ဟုတ်ပါနော်ကျောင်းသားတို့တိုင်းအောင်ပါတယ်တိုင်းအောင်ခွာပါဗျာနိုင်ဟုတ်ပါနိုင်ဟုတ်ပါဟုတ်နိုင်ပါဟုတ်ပါနိုင်ပါတက်ကြီးနဲ့တည်းမျိုးလေးကြောက်တဲ့မြောက်တော့လည်းမမြောက်ဘူးပြန်နော်တက်ကြီးတို့ပြေးတယ်နော်ဟုတ်ပါနိုင်ဟုတ်ပါဟာနိုင်ဟုတ်ပါကဲကွာဒီစာလုံးချပလူရဲ့ဘယ်လိုင်းမှာတော့ပေါက်သွားတယ်ဟုတ်ဖြစ်ချင်ပါရဲ့ဟုတ်ဖြစ်သွားတော့လက်တွေကတော့အားလိုက်တာဟုတ်ပါနားဟုတ်ပါဗျကျောင်းစီကမင်းသားကြီးမျိုးလူကျောင်းတဲ့မတူဘူးမရောက်ပြန်တော့ကျောင်းစီကတော့နေမှာဟုတ်ကျမ်းပါဗျဟုတ်ကျမ်းပါဟုတ်ကျမ်းပါခင်ဗျာကပလူစာပြပါနော်ဟုတ်လက်ပါလာဟုတ်ပါမင်္ဂလာတန်းဟုတ်ပါလေဗျဘာတိတို့စားပြီပါနော်လာဟုတ်ပါတောင်းတယ်ဟုတ်ရပါမင်္ဂလာဟုတ်ကျမ်းပါကဘလူးစားတယ်ဟုတ်တယ်ကျွန်တော်ရဲ့ line club play လေးကိုလည်း line ရှင်းပြပေးကြပါဦးဗျာ။ပေါ်မြက်တူရေးတယ်လေ။လက်မလေးရေးကွန်ပျူတာလေးရှင်းပြပေးလို့ရပါတယ်။ဟေးကဘလူးရဲ့ရစ်ချင်းရောကွာတီးချင်းမတော့ပါပါဖြစ်တယ်။ quiet တန်းဖြစ်သွားပြီဗျာ။တန်းပါပဲနော်ကဘလူးကဒိန်ဂျာမတ်ရအောင်နော် quiet တန်းပါဟုတ်။ဟာ quiet တန်းဖြစ်သွားပါဗျာ။ quiet တန်းပါဗျာ။တန်း point ပါ။တန်း point ပါတန်းပွိုင်တော့ဒီပွဲစဉ်တွေကတော့လူအပြောင်းလဲနေတယ်ပွဲဖြစ်ကောင်းဖြစ်နိုင်တယ်နော်အော်တန်းပွိုင်ပါတန်းပွိုင်ပါပေါ့မှာနော်ဟိုတဲပွိုင်ကျမ်းပါပွိုင်ကျမ်းပါဗျာနော်ဘာကကောင်းလိုက်လို့လဲကောင်းပြီလို့ရှီကျူးပေးရမယ်နော်ဒီဘက်ကအတွေ့ရတကယ်အတွေ့အကြုံကြီးတယ်နော်ကျောင်းသားရဲ့ဆိုတဲ့ကတ်ပြီးတကယ်ညှိလာတယ်နော်တွေ့တယ်ကွာဘာအဲ့လိုကလည်းကြောင်းတော့ကျော်လေးတန်းပွိုင်ပါမတန်းပွိုင်ပါဟိုတက်ကပ်မရပါဘူးကိုရောနော်ပွိုင်တန်းပါမပွိုင်တန်းပါဟိုတဲ့ရောကပ်ဘူးမှာစားတဲ့အလောက်မရှိဘူးနော်ဟိုဘက်ကညူလေးရောကြောင်းတဲ့ဟိုကပ်ဘူးမခတ်ပါဘူးဒါရဲ့ပရိမီမသိပါဘူးနော်ကဲကျောင်းသားရဲ့စာပေကတော့ကွန်ပျူတာကြီးကလုံးတော့မပေါ့ဝါဖြစ်တဲ့အတွက်ဝကျောင်းသားပူတဲ့လူအနိုင်ရရှိသွားပါကြ။ဆက်မတ်ဆက်မတ်နဲ့အားလုံးကျေးဇူးတင်ပါတယ်။ကွန်ပျူတာကတော့ကွာတိတို့အနိုင်ရရှိပါတယ်။ကဲနောက်ထပ်ထမှန်တင်ဝက်ထက်ခတ်မယ်ဆိုပြီးတော့ကြားသိရမယ်နော်။ကွာတိတို့ထက်ဆော့မယ်နော်။ကဲဆရာလေးဘယ်လိုပြောတာ။ဟိုမလေးထက်ခတ်တော့ဟုတ်လား။နောက်တင်ဝက်ထက်ဆော့မလားမသိရဆော့ရင်တော့ဆက်လို့ရနော်။တင်ဝက်ခတ်ပါလား။ကဲတင်းပွဲပါလေတင်းပွဲရှိပါရဲ့ဗျဆက်လက်ပြီးတော့ဆက်လက်ပြင်ပါဦးเนาะအားလုံးကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ဒီလိုခဏချလိုက်ပါဦး